င်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီကနေ့ဖေဖော်ဝါရီလ20ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကကောင်းတော့ရရာသတင်းတွေကိုထုတ်လို့တင်ဆက်ပေးနေတဲ့ GBB ရဲ့သတင်းစာပေါ်ဖတ်ဆန်များအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကိုတော့ကျွန်တော်ပြဖို့အောင်နဲ့တူကျမမေဆူတို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါရှင်ဟုတ်ကဲ့မမေဆူရဲ့ပထမအဆုံးအနေနဲ့ပေါ့နော်သတင်းကောင်းစဉ်တွေကိုဘယ်သတင်းစာကရွေးချယ်ထားလဲဆိုတာပြောပြပြပါဦးဟုတ်ကဲ့ပထမအဆုံးအနေနဲ့တော့ဗောနော် The 7 Day New ရဲ့ပထမအဆုံးမျက်နှာဖုံးမှာပါတဲ့ခြေဥပြင်ဆင်ရေးပူပေါင်းကော်မတီရဲ့လုပ်ငန်းတာဝန်များကိုအမြန်ဆုံးစတင်မယ်လို့ကော်မတီတင်ပြမှုကပြောရဲဆိုတဲ့သတင်းလေးကိုရွေးချယ်ထားပါရှင်ဟုတ်ကဲ့ပါဒါကတော့မနေ့ကပြည်ထောင်စုလွှတ်တော်မှာဗောနော်19ရက်နေ့မှာဒါဆွေးနွေးပြီးတော့အတည်ပြုခဲ့တဲ့သတင်းလေးဖြစ်ပါတယ်ဒီလိုတည်ပြုခဲ့ကြမှာပါဆိုတော့အကြခါကြီးကကိုစလေနဲ့တပ်မတော်သားကိုစလေတွေကကောက်ကွက်ခတ်ပေမဲ့လည်းဗောနော်လွှတ်တော်နိုင်ငံကမဲခွဲဆုံးဖြတ်ပြီးတော့မဲနိုင်လို့ဒါအတည်ပြုခဲ့တာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်နောက်ထပ်ဒုတိယသတင်းအနေနဲ့ကတော့เนาะဒီ voice theme မှာပါတဲ့ဒီအိန္ဒိယနေဆက်လုံခြုံရေးနဲ့ပတ်သက်တဲ့သတင်းလေးတစ်ပုဒ်ပေါ့เนาะအိန္ဒိယနေဆက်မှာမြန်မာတပ်မတော်ကလုံခြုံရေးတိုးမြှင့်ထားခြင်းမရှိဆိုတဲ့သတင်းလေးကိုရွေးချယ်ထားပါရှင်ဒါကတော့ဒီနိုင်ငံနေဆက်တဲ့ပတ်သက်တဲ့လုံခြုံရေးနဲ့ပတ်သက်တဲ့ဟာဆိုတော့လေဒီရွေးချယ်ထားပါပဲဟုတ်ပါတယ်တပ်မတော်ကဒီသတင်းနဲ့ပတ်သက်ပြီးတော့သူညှင်းဆိုစားပြီးမြဲလဲတက်ဆိုင်ရနယ်မြေကိုယ်စားလှယ်အားပေါ့နော်ဒါဒီမှာတရင်တွေခြားလိုက်ဆိုပြောဆိုမှုရှိပါတယ်ဒါကတော့ရခိုင်တပ်မတော် AA နဲ့ဖြစ်ပွားနေတဲ့ကိစ္စနဲ့ပတ်သက်ပြီးဒါတပ်မတော်ဘက်ကပြောဆိုခဲ့တာဖြစ်တယ်ဗျဟုတ်ကဲ့ပါရှင်တတိယသတင်းအနေနဲ့ကတော့လေဒီမိုကရေစီတူရေးသတင်းစာမှာပါတဲ့ပြည်ခိုင်ဖြိုးတင်သွင်းတဲ့ဝန်ကြီးချုပ်တရားသက်ဆိုင်ရာလွှတ်တော်ခံထားနိုင်ရေးဥပဒေမူကြမ်းကိုလွှတ်တော်မှာဆွေးနွေးအတည်ပြုရဲဆိုတော့ဒီဥပဒေနဲ့ပတ်သက်တဲ့သတင်းပဲပေါ့နော်ဒါကကန့်ကွက်မှုတွေရှိနေဆိုရင်သတင်းတွေရွေးချယ်ထားပါရှင်ဟုတ်ပါတယ်ဒီဥပဒေအရဆိုရင်အခြေခံဥပဒေပြင်ဆင်ပူးပေါင်းကော်မတီက LLD ဘက်ကတင်ပြီးတဲ့နောက်ပိုင်းမှာကြန့်ခိုင်ရလည်းအပြိုင်လိုက်တင်သွင်းတဲ့ဥပဒေဖြစ်ပါတယ်ဒီဥပဒေမူကြမ်းကတော့ဒါတပ်မတော်သားကိုယ်စားလှယ်တွေအပြင်တိုင်းသားကိုယ်စားလှယ်တချို့ကပါထောက်ခံတယ်ပြည်အတွက်ကိုယ်စားလှယ်20ရာခိုင်နှုန်းကထောက်ခံတဲ့အတွက်လက်ရှိမှာဆိုရင်ပြည်ထောင်စုလွှတ်တော်ကဆွေးနွေးအတီးပြူလိုက်တဲ့ဒါစံခိုင်ရတင်းတဲ့ဥရီမူကြလည်းဖြစ်ပါတယ်ဟုတ်ကဲ့ပါကိုင်နောက်နေနဲ့ကြတော့ဒီအရီတာအာဘုံအနေနဲ့ဗာရီများရွေးချယ်ဟုတ်ပါတယ်ဒီမှာနေနဲ့ဒီသတင်းကောင်းစဉ်တွေဖတ်ပြလို့ပြီးမှာအရီတာအာဘုံနဲ့ကျွန်တော်နေနဲ့မြန်မာတိုင်းကအရီတာအာဘုံတစ်ခုကိုရွေးချယ်ထားတယ်ဗျအဲ့ဒါကတော့ဒီလက်ရှိတလုံးမှာဗောနော်ဒီဖွဲ့စည်းပုံနဲ့သက်ဆိုင်တဲ့ဒီကိစ္စနဲ့ပဲအရီတာအာဘုံရွေးချယ်ထားတာဖြစ်ပါတယ်လွတ်တော်လမ်းကြောင်းကနေတဲ့ဖွဲ့စည်းပုံပြင်ဆင်ပထမခြေလမ်းဆိုတဲ့အရီတာအာဘုံပါဖြစ်ပါတယ်ယခုနှစ်ဇန်နဝါရီ29ရက်နေ့ကလည်းကျင်းပတဲ့ပြည်ထောင်စုလွတ်တော်17ကြိမ်မြောက်ပုံမှန်အစည်းအဝေးတတိယနေ့မှာဆိုရင်လည်းမကွေးတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်လေးကနေပြည်ထောင်စုလွတ်တော်ကိုယ်စားလှယ်ဦးအောင်ကြည်ညိုတင်သွင်းခဲ့တဲ့ပြည်ထောင်စုတမရမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေ2008ပြင်ဆင်ရေးလုပ်ငန်းတွေကိုတဲ့စောလှင်စွာပြင်ဆင်နိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပူပြင်ဆင်ပူပေါင်းကော်မတီကိုတင့်ရော်တဲ့ပြည်တော်စုလွတ်တော်ကိုယ်စားလှယ်နေတဲ့ဖွဲ့စည်းရန်ပြည်အောင်စုလွတ်တော်ကိုတော့တိုက်တွန်းအခြေကြီးဆိုတဲ့ဒါပြီးခဲ့တဲ့ဖေဖော်ဝါရီလ6ရက်နေ့ကလည်းဒါတင်သွင်းခဲ့တာဖြစ်ပါတယ်ပြည်အောင်စုလွတ်တော်ရဲ့အတည်ပြုချက်တွေနဲ့အညီတဲ့ပြည်အောင်စုလွတ်တော်နာယကဟာတဲ့ပြည်အောင်စုတမရမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေ2008ဖွဲ့စည်းပုံပြင်ဆင်ရေးအတွက်ပြင်ဆင်တဲ့ပြဋ္ဌာန်းချက်တွေကိုတဲ့ညှိနှိုင်းဆွေးနွေးပြီးလွတ်တော်ကိုအစိုးရကံစာတင်ပြနိုင်ရတယ်တဲ့အဆိုပါအစိုးရကံစာကိုလွတ်တော်မှာဆွေးနွေးဆုံးဖြတ်အတည်ပြုနိုင်ရတဲ့ပြည်အောင်စုလွတ်တော်ကိုယ်စားလှယ်55ဦးပါဝင်နေပေါ့နော်ဒီပြည်ထောင်စုတမရမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေ2008ပြင်ဆင်ပူးပေါင်းကော်မတီဖွဲ့စည်းရေးကိုတဲ့ပြည်ထောင်စုလွှတ်တော်မှာဆိုရင်ဖေဖော်ဝါရီလ19ရက်နေ့မှာမဲခွဲဆုံးဖြတ်ခဲ့ရမှာဆန္ဒမဲပေးခွင့်ရှိသူရဲ့94ဦးအနက်တဲ့ထောက်ခံမဲ389ဦးကန့်ကွက်မဲ192မဲဈာနေမဲ3မဲနဲ့အကြည့်ပြုခဲ့တာလည်းဖြစ်ပါတယ်ဒါကတော့မနေ့ကပေါ့နော်ဒီကော်မတီကိုဖွဲ့စည်းဖို့ဆုံးဖြတ်ခဲ့ရမှာဆိုရင်တော့ဒါကြန့်ခိုင်ရေးပါတီကကိုယ်စားလှယ်တွေနဲ့တပ်မတော်သားကိုယ်စားလှယ်တွေကမတက်ရက်ပြီးတော့เนาะကန့်ကွက်ခဲ့ပေမဲ့လည်းဒါလွတ်တော်နိုင်ငံကဦးတင်ကွန်မြတ်ကဆိုရင်ဒါစက်ကလုံးနှိပ်ပြီးတော့မဲခွဲဆုံးဖြတ်မှာအခုလိုပထအတည်ပြုနိုင်ခဲ့တာလည်းဖြစ်ပါတယ်ဖွဲ့စည်းဖို့အခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီမှာဆိုရင်လည်းပြည်ထောင်စုလွတ်တော်နိုင်ငံကဦးထွန်းအောင်ခေါ်တဲ့ဦးထွန်းဟိန်းကဥက္ကဋ္ဌဖြစ်ဆောင်ရမှာဖြစ်ပြီးမြို့သားလွတ်တော်ဒုတိယဥက္ကဋ္ဌဦးအေးတောင်ကဒုတိယဥက္ကဋ္ဌဖြင့်ဒါဆောင်ရွက်မှာလည်းဖြစ်ပါတယ်ကော်မတီရဲ့အတွင်းရေးမှူးအဖြစ်ရန်ကုန်တိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်3ကလွတ်တော်ကိုယ်စားလှယ်ဖြစ်သူဒေါက်တာမြတ်ညာရာစုကဆောင်ရွက်မှာဖြစ်ပြီးတွဲဘက်အတွင်းရေးမှူးဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးဒေါ်ဘုံမျိုးနဲ့မဲဆန္ဒနဲ့ကဦးထေဝင်းခေါ်ဦးပြုံးချူကလည်းဒါဆောင်ရွက်မှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒါမနေ့ကဆိုရင်ဒီကော်မတီမှာဆိုရင်55ဦးနဲ့ဖွဲ့စည်းလိုက်တယ်ဒီ55ဦးမှာဆိုရင်တော့ဒါစက်ခိုင်ကြီးကကိုယ်စားလှယ်17ဦးပါဝင်ပြီးတော့တပ်မတော်သားလွတ်တော်ကိုယ်စားလှယ်တွေအခြားတိုင်းသားလွတ်တော်ကိုယ်စားလှယ်နဲ့ပုဂ္ဂလိကဒီတိပုဂ္ဂလပေါ့နော်လွတ်တော်ကိုယ်စားလှယ်နဲ့အချိုးကျနဲ့ဒီရောမှာပါမှာဖြစ်ပါတယ်ပြည်အောင်စုတမရညမာနိုင်ငံတော်တဲ့ဖွဲ့စည်းပုံအခြေခံဥပဒေ2008ပြင်ဆင်ရေးပူးပေါင်းကော်မတီအရဆိုရင်ပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တဲ့ဥပဒေမူကြမ်းတရက်ကိုရေးဆွဲရမှာတဲ့ပြည်တွင်းငင်းငိုင်းနဲ့မျိုးသားရင်ကြားစေလုပ်ငန်းတွေကိုတိုးတက်အကောင့်တွေဖို့ဆောင်ရွက်နိုင်ရန်နဲ့27ရာစုပေလုံညီလာခံကအတည်ပြုခဲ့ပြီးဖြစ်တဲ့ပြည်အောင်စုသဘောတူစာချုပ်အစိတ်အပိုင်း1ပါနိုင်ငံတော်ကိုတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့လိုအပ်ပြည်ထောင်စုအဖြစ်ဖွဲ့စည်းရမယ်ဆိုတဲ့သဘောတူညီချက်အနေနဲ့လိုက်ရောညီထွေတာအကောင့်တွေပေါ်ဆောင်ရနိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်လာရေးကိုတဲ့ဥတီဆွေးနွေးရမှာဖြစ်ပြီးပေါ်ကော်မတီရဲ့အစီရင်ခံစာကိုပေါ့နော်ဒါဇူလိုင်18ရက်နေ့မှတိုင်ပြီးပြည်ထောင်စုလွှတ်တော်ကိုတင်ပြဖို့
စစ်တပ်မှထားပါတယ်အထုပ်အားဖြင့်ဆိုရင်နဲ့မိုင်းထောင်ကြီးဝေးတဲ့ခီးတစ်ခုရဲ့ဥစားဖြစ်တဲ့ပထမဆုံးခြေလှမ်းဖြစ်တဲ့ဆိုရီအတိုင်းနဲ့မလွဲမသွေပြင်ဆင်ရလိုအပ်နေတဲ့ဖွဲ့စည်းရုံအခြေခံဥပဒေကိုပြင်ဆင်တဲ့ဥပဒေမူကြမ်းရေးဆွဲရေးအတွက်လွှတ်တော်လမ်းကြောင်းကနေပထမဆုံးလှမ်းလိုက်တဲ့ခြေလှမ်းတစ်လှမ်းဖြစ်မြန်မာတိုင်းကနေဒါရှုမြင်သုံးသပ်လိုက်ရပါပဲဆိုပြီးတော့အေရအပေါ်ကရေးဆွဲဟိုဖော်ပြထားတာလည်းဖြစ်တယ်ဗျဟုတ်ကဲ့ပါရှင်ဟုတ်ဟာမြန်မာကကြာတော့လေဒီကိုအေရတာအပေါ်ဖကြပြီးရအောင်ပါဗောနော်ဒီအခြေခံဥပဒေနဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ကိုရွေးချယ်ထားပါတယ်ဖပြဖို့အတွက်ပေါ့နော်ဟုတ်ကဲ့ဒီမှာကျတော့အခြေခံဥပဒေပြင်ဆင်ရေးမှာပူပေါင်းကော်မတီဖွဲ့စည်းတဲ့နောက်ပြီးတော့တက်မတော်နဲ့ကျန်းခံရေးပါတီတွေကဆက်လက်ကန့်ကွက်တယ်ဆိုတဲ့သတင်းလေးပေါ့နော်ဒါခုနကအခုပြောတဲ့အေဂျာအပေါ်နဲ့လည်းချိတ်ဆက်နေရပေါ့နော်ဟုတ်ကဲ့ဒီမှာဆိုရင်2018ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအတွက်အားလုံးပါဝင်တဲ့ပူပေါင်းကော်မတီတယောက်ကိုဖွဲ့စည်းဖို့အတွက်ပြည်အောင်လွှတ်တော်အတည်ပြုတယ်ဒီအတည်ပြုတဲ့အထဲမှာတက်မတော်သား25ရာခိုင်နှုန်းကပေါ့နော်ကျန်းခံရေးပါတီကပါတီဝင်တွေကဆက်လက်ကန့်ကွက်ခဲ့ရပေါ့နော်ဟုတ်အဲ့ဒါလေးပေါ့နော်နောက်ပြီးတော့ဒီမှာဆိုလို့ရှိရှင်လေဒီဇူလိုင်လအတွဲမှာပေါ့နော်ဇူလိုင်လအတွဲမှာပြန်ပြီးတော့သူတို့ဒီခြေဦးနဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်ခြေဦးနဲ့ပတ်သက်တဲ့ကိစ္စရက်တွေကိုပြန်ပြီးတော့ပြောကြပေးရမယ်ပြောကြပေးရမယ်အတွဲမှာသူတို့ကအကန့်ကွက်ထားတဲ့အနေထားတွေပေါ့နော်ဟုတ်ကဲ့ဦးအောင်ကော်မတီရဲ့တက်တန်းအားတဲ့ဖွဲ့စည်းရဲ့နေ့မှာစပြီးတော့တဲ့နောက်ပြီးတော့ပြောင်းလို့လွတ်တော်ဥပဒေကြမ်းတင်သွင်းသည့်ဖြစ်ပြီးတော့အစီရင်ခံစာတင်သွင်းခြင်းနဲ့ရင်းအစီရင်ခံစာကိုကိုယ်စားလှယ်များကဆွေးနွေးခြင်းလွတ်တော်ရဲ့အဆုံးအဖြတ်ရယူခြင်းတို့ကိုတဲ့လှုပ်ဆောင်ရမှာဖြစ်ပါတယ်တဲ့ဒီပူပေါင်းကော်မတီကနေပေါ့နော်ဟုတ်ကဲ့အဆိုပါပူပေါင်းကော်မတီရဲ့ဥက္ကဋ္ဌဖြစ်တဲ့ပြောင်းလို့လွတ်တော်ဒုတိယဥက္ကဋ္ဌဦးထွန်းတော်ဟင်ကတဲ့ပြောင်းလို့လွတ်တော်အစီအစဉ်မှာအဲ့လိုရှင်းပြခဲ့ရလို့သိရပါတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ပါတယ်ဒါကတော့ဒီလက်တော်မှာဆိုတော့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးဒါလွှတ်တော်လမ်းကြောင်းကသွားနေတဲ့အခြေအနေဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဒီမျိုးနဲ့အချို့မှာဆိုလဲဒါထောက်ခံပွဲတွေကန့်ကွက်ပွဲတွေပေါ့နော်ပြင်းထန်လုပ်နေဟိုကလည်းဖြစ်ပါတယ်။ဒါဒီယာနဲ့ကိစ္စနဲ့ပတ်သက်ပြီးတော့လည်းလာမယ့်အပတ်တွေမှာဆိုရင်ရန်ကုန်မြို့မှာဆိုရင်လူကြီးတွေတော်တော်များများကလည်းဆန္ဒထုတ်ဖော်ပွဲတွေထောက်ခံပွဲတွေလည်းပြုလုပ်မယ်လို့လည်းသိရတယ်ဗျ။ဟုတ်ကဲ့ပါရှင်ဟုတ်။နောက်ပြီးတော့ဒီမူကြမ်းမှာပေါ့နော်အခြေခံဥပဒေတစ်ခုကိုပြင်ဆင်ရန်ပြုလုပ်ထားခြင်းရဲ့မဟုတ်ဘဲနဲ့ဥပဒေရဲ့ပုံမှန်268ပါတိုင်းနယ်ပြည်နယ်ဝန်ကြီးချုပ်များကို၎င်းတို့နဲ့တက်ဆိုင်တဲ့တိုင်းနယ်ပြည်နယ်လွှတ်တော်များမှရွေးကောက်တင်မြှောက်နိုင်ရင်ပြင်ဆင်ချက်တို့ပြုလုပ်ထားခြင်းဖြစ်တယ်လို့လည်းကြံ့ခိုင်ပါတီဝင်တွေကသူတို့ကန့်ကွက်တဲ့အကြောင်းကိုပြောထားရပေါ့နော်။ဟုတ်ကဲ့ပါညီမလေးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့တော့အခုနေတာဒီမိုကရေစီတူဒေးကသတင်းတစ်ပုဒ်ကိုရွေးချယ်ထားတယ်။ဒါကတော့စာမျက်နှာသုံးမှာပါတယ်ပေါ့နော်။ရန်ကုန်မြို့နဲ့တက်ဆိုင်တဲ့သတင်းတစ်ခုပါ။ဒါကတော့မနေ့ကဒီရောင်တန်းလွှတ်တော်အစည်းအဝေးမှာပေါ့နော်ပြောဆိုထားတဲ့သတင်းလေးတစ်ခုပါ။စီပင်ဈေးတွေကိုတဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေနဲ့ပူးပေါင်းပြီးတော့အဆင့်မြင့်တင်မယ်ဆိုတဲ့သတင်းပါပဲ။ဒါကတော့ရန်ကုန်မြို့တော့စီပင်ကုတ်ကဲမှုအောက်မှာရှိတဲ့ဈေးတွေပေါ့နော်။ဒါပုဂ္ဂလိကလုပ်ငန်းရှင်တွေပူးပေါင်းပြီးတော့အဆင့်မြင့်တင်သွားမယ်ဆိုပြီးတော့လည်းပြရပါတယ်။ဒီဟာနဲ့ပတ်သက်ပြီးတော့ဒါရန်ကုန်မြို့တော်ဥပမာဆိုတာပြောကြခဲ့တာဖြစ်ပါတယ်။သူပြောတာကတော့ရောင်တန်းဒေသကြီးအစိုးရလမ်းညွှန်ချက်နဲ့ပေါ့နော်။ရန်ကုန်မြို့တော်စီပင်တာယာရေးနဲ့တဲ့ကုတ်ကဲမှုအောက်မှာရှိတဲ့ဈေးတွေကိုခင်မီအဆင့်မြင့်ဈေးတွေဖြစ်လာစေဖို့အတွက်တဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေနဲ့ပူးပေါင်းပြီးတော့ပေါ့နော်။ပြီး၃လုံးဒါမှမဟုတ်ရင် BOD စနစ်နဲ့တိစောက်ပြီး Market Operator စနစ်နဲ့တွားဖို့စီစဉ်ဆောင်မှာဖြစ်ပါတယ်ဆိုပြီးတော့ဒါရန်ကုန်မြို့တော်ဥပမာဆိုတာဒါပြောကြခဲ့တာဖြစ်ပါတယ်။ February 19ရက်နေ့မှာဆိုရင်တော့ရန်ကုန်တိုင်းလွှတ်တော်အစည်းအဝေးမှာတဲ့လှိုင်မြို့နယ်မဲဆန္ဒနဲ့အမှတ်နှစ်ကလွှတ်တော်ကိုစလဲဒါဒေါ်ခိုင်မာထိကပေါ့နော်။တိုင်းသားလိုင်းရတနာဈေးကိုအဆင့်မြင့်တင်ပေးရန်အစီအစဉ်ရှိရှိမျိုးကနဲ့ပတ်သက်ပြီးတော့ဒါမျိုးတော်ဝန်ကပြန်လည်ဖြေကြားခဲ့တာလည်းဖြစ်ပါတယ်။စီပင်ဈေးတွေဟာတဲ့ဈေးနဲ့မတူပဲရုံးနဲ့တူနေပြီး market operator စနစ်နဲ့စာရိုင်းနိုင်ရဲ့အတွက်ရန်ကုန်ဒေသကြီးအစိုးရကလမ်းညွန်ထားကြောင်းလည်းသိရပါတယ်တဲ့။ဟုတ်ကဲ့ဟုတ်ပါတယ်နောက်တဲ့သူကဘာဆက်ပြောထားလဲဆိုတော့ဈေးဆိုရတဲ့လာဝယ်ခြင်းနဲ့ပေါ့နော်သူရဲ့ဆန္ဒလည်းရှိရမယ်လာရောက်ခြင်းနဲ့ဆန္ဒသူရဲ့ဆန္ဒလည်းရှိမှဈေးရဲ့စွမ်းဆောင်ရည်ကမြင့်မာပါတဲ့ဒီအချက်လက်တွေပြည့်စုံမှုအတွက်ရောင်းတိုင်းဆိုရဲ့ညွှန်ကြားချက်နဲ့နေ marketing စနစ်နဲ့အသွားဖို့အစီအစဉ်ရှိပါတယ်ဆိုပြီးတော့လည်းဒါပြောဆိုထားတာရှိရဗျဟုတ်ကဲ့ပါရှင်ဟုတ်တတိယတစ်ပုတ်အနေနဲ့ကတော့လေညီမကဒီမှာရွေးချယ်ထားတဲ့ပတင်းလေးကတော့ဒီတကုံမြောက်မှာပေါ့နော်တိုက်စီဒရိုင်ဘာတွေကိုဒီငွေလူရတဲ့လူကိုကိုဖမ်းမိရဆိုတဲ့တင်းလေးကိုဖတ်ပြမှာပါပဲဟုတ်ပါတယ်ဒါလည်းပြီးခဲ့တဲ့ဒီလူမှုကွန်ရက်စာမျက်နှာမှာဆိုရင်ပေါ့နော်ဒီလူအများပြားစိတ်ဝင်စားနေတဲ့တင်းတစ်ခုလို့လည်းဖြစ်ပါတယ်ဒီဟာရဲတစ်ခွဲကဆိုရင်ဒါမနေ့ကဖမ်းဆီးရရှိမိတဲ့တင်းပေါ့နော်ဟုတ်ကဲ့ဆက်လက်ဖတ်ပြပေးပါဦးဟုတ်ကဲ့ဟုတ်ဒဂုံမြောက်မြို့နယ်တွင်အငှားရင်မောင်းများကိုဓာတ်ဖြင့်ထောက်ပြီးလက်ကင်မုံများလူငွေများလူရက်တဲ့ဆယ်ကျော်သက်လူငယ်ကိုဖေဖော်ဝါရီလ19ရက်နေ့ကဖမ်းဆီးရမည်ရယ်ဆိုပြီးတော့စုံစမ်းသိရှိရဆိုပြီးတော့ဒီမှာဖော်ပြထားပါတယ်ဖေဖော်ဝါရီလ14ရက်မှာခရိုင်ရဲတပ်ဖွဲ့ဝင်တွေနဲ့မြို့နယ်ရဲတပ်ဖွဲ့ဝင်တွေပါဝင်တဲ့ပူးပေါင်းအဖွဲ့တွေကလူရက်မှုများကိုကျူးလွန်ကြောင်းသတင်းရတဲ့အတွက်ကြောင့်မလို့ဒဂုံတောင်မြို့နယ်18ရက်ကနေသူများဖြစ်တဲ့အောင်မျိုးဦး22မြို့ကြီး22နဲ့တိဟနာမဟာထုံးတို့ကိုဖမ်းဆီးစစ်ဆေးခဲ့ကြအောင်သိရပါတယ်။သူတို့ကိုစစ်ဆေးရတဲ့အခါမှာကျူးလွန်သူများကိုပေါ့နော်နောက်ဆက်တဲ့ကျူးလွန်သူတွေကိုကြတော့တန့်စင်ဖြိုးမှန်ကြီးနတ်စင်လမ်းမီးပွိုင်းနဲ့အမှတ်နဲ့လမ်းမှာဖမ်းမှန်ကြီးတို့ကိုပေါ့နော်နတ်စင်လမ်းမီးပွိုင်းနဲ့အမှတ်နဲ့လမ်းမှာဖမ်းဆီးရမိခဲ့လို့သိရပါတယ်။သူတို့နဲ့အတူလူရဲမှုကျွန်းလုံးနဲ့ဒဂုံတောင်မြို့နယ်18ရက်ကနေသူနန်းဦးလှိုင်18နဲ့တန်းအောင်ဝင်18နှစ်တို့ကိုလဲကူးမြို့မှာဖမ်းဆီးရမိတယ်။နောက်ပြီးတော့စောတာမလာစေမောင်ချစ်18နှစ်
အင်းမင်းခန့် session နဲ့ကျော်လင်းထွန်း18နှစ်တို့ကိုလည်းဒီအဲ့ဒီည9နာရီမှာဖမ်းဆီးရမိခဲ့လို့ဒီမှာဖော်ပြထားရပါတော့။နောက်ပြီးတော့သူတို့ကိုကိုကိုစစ်ဆေးတဲ့အခါမှာ2018ခုနှစ်အောက်တိုဘာလအတွင်းကမြင်ဝင်းရတဲ့ဒီငုံမြောက်မြို့နယ်ပင်လုံအိမ်ရာပင်လုံတရားအနီးတွင်ရပ်နေတဲ့မင်းမရှာတူထန်းကနေပြီးတော့လက်ကင်ဖုန်းတစ်လုံး2019ခုနှစ်ဇန်နဝါရီလအတွင်းကအောင်မျိုးဦးတန့်စင်ဖြိုးနဲ့နန်းဦးလိုင်တို့တုံးကငုံမြောက်မြို့နယ်16ရပ်ကွက်ကမောင်းမကန်လမ်းနဲ့အနောရထာလမ်းကြားအိမ်ယာဝင်းပေါင်ရိတ်မှာတဲ့အငှားရင်မောင်းကိုတဲ့ဓာတ်နဲ့ထောက်ပြီးတော့လက်ကင်ဖုန်းကိုအတိအထိလူရခဲလို့ပြောပါတယ်ဒါကတော့ဒီလူအများစိတ်ဝင်စားနေတဲ့သတင်းတစ်ခုပေါ့နော်ဒါပြီးခဲ့တဲ့2018ခုနှစ်အတွင်းကဒါဖြစ်ပွားခဲ့တဲ့ကိစ္စကဆိုရင်ဒါမနေ့ကမှဒါရဲတပ်ဖွဲ့ဝင်ကထုတ်ပေါ်ပြောဒီဖမ်းဆီးရရှိခဲ့တာဖြစ်ပါတယ်ဒီလိုဖမ်းဆီးရရှိမှာသူတို့စစ်ဆေးရဲ့ခံမှာတော့ဒါနောက်ဆက်တွဲမှုကင်းနေလေထားရရှိမြဲဆိုရရဲ့တပ်ဖွဲ့ကပြောဆိုတာလည်းအဲ့ဒါလည်းပတ်သက်ပြီးသူတို့ဥပဒေချောင်းရပါတော့ဆက်လက်အေးအေးယူနေပြီဆိုလည်းပြောဆိုတာရှိရပြဟုတ်ကဲ့အဲ့အပြင်ပေါ့အဲ့မှာပေါ့နော်သူတို့ဒီအောင်မျိုးတန့်စင်ဖြူတန်းအောင်ဝင်းတို့တုံးကတဲ့ဒီအင်ယာဝင်းမှောင်ရိတ်မှာအငှားရင်မောင်းကိုဓာတ်ဖြင့်ထောက်တဲ့မှုနယ်ပေါ့နော်သူတို့ကပေါ့နော်ဆစ်ဆေးပေါ်ပေါက်ခဲ့တာနဲ့ပတ်သက်ပြီးတော့ဒီဖြစ်စဉ်ကျူးလွန်သူများကိုတဲ့အတိအထိအမှုခွင့်အေးအေးယူကိုဆောင်ရွက်နေတယ်လို့လည်းဒီမှာဖော်ပြထားပါတယ်ဟုတ်ပါတယ်ဒါကတော့ဒီမြောက်တကုံမှာဖြစ်သွားတဲ့မှုကင်းကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါရဲတပ်ဖွဲ့ကပြောဆိုခဲ့တဲ့သတင်းလည်းဖြစ်ပါတယ်တို့ဆီစဉ်ရဲ့ဒီနောက်ဆုံးအစီအစဉ်တစ်ခုဖြစ်တဲ့ကာတွန်းအစီအစဉ်တော့ကျွန်တော်ဆန်တော်ချိန်ကကာတွန်းတစ်ခုကိုရွေးချယ်ထားတယ်ဒါကတော့စာမျက်နှာ27မှာဖော်ပြထားတဲ့ကာတွန်းမှာကာတွန်းဆရာကနောင်မျိုးအေးလို့ခေါ်ပါတယ်ဒီကာတွန်းကတော့လက်ရှိမှာပေါ့နော်ဒီလွတ်တော်တွင်မှာဖွဲ့စည်းပုံပြင်ဖို့ကိစ္စနဲ့ပတ်သက်ပြီးကန့်ကွက်မှုတွေအစိုးတင်သွင်းမှုတွေဒီကောမဒီဖွဲ့စည်းမှုတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကာတွန်းဆရာကကြောက်ဖို့ရေးဆွဲထားတာလည်းဖြစ်ပါတယ်ဒီကာတွန်းလေးကိုလည်းကြည့်ရှုပြီးတော့ခံစားပေးကြပါဦးခင်ဗျာโอเคပါဒီကနေ့ကျွန်တော်တို့ရဲ့သတင်းစာပေါ်ဖတ်ဆက်များအစီအစဉ်တော့ဒီကတ်တုံးလေးနဲ့ပဲအဆုံးသတ်လိုက်ပါစေ GPP ကိုကြည့်ရှုနေတဲ့ပရိသတ်တွေအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်